င်္ဂလာပါရှင်ဒီကနေ့မှာတော့ Federal Democracy နိုင်ငံတော်တည်ရဲ့အခြေခံကြောရိုးဖြစ်လာမဲ့ပြည်အောင်စုလူ့အခွင့်အရေးကော်မရှင်ဥပဒေမူကြမ်း UHRC ဘေးဘာကြောင့်ပေါ်ပေါက်လာသလဲဆိုတဲ့နောက်ခံအကြောင်းရင်းတွေနဲ့အတူလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့လက်ရှိအရှိန်အဟုန်မြင့်ဆောင်ရွက်ချက်တိုးတက်မှုမှတ်တိုင်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်လက်ရှိကျန်းဖက်စေအုပ်စုရဲ့လက်အောက်ခံလူ့အခွင့်အရေးကော်မရှင်ဟာလွတ်လပ်မှုနဲ့ဂုဏ်သိက္ခာကင်းမဲ့နေပြီးပြည်သူ့ဘက်ကယက်တီပေးခြင်းလုံးဝမရှိပါဘူး။ဒါ့အပြင်ကမ္ဘာလုံးဆိုင်ရာလူ့အခွင့်အရေးကော်မရှင်များမဟာမိတ်အဖွဲ့ GANHRI ရဲ့နိုင်ငံတကာစံနှုန်းတွေဖြစ်တဲ့ပါရီအခြေခံမူများ Paris Principle နဲ့တိုက်ညီမှုမရှိတာကြောင့်2024ခုနှစ်ဒီဇင်ဘာလ31ရက်နေ့မှာနိုင်ငံတကာအသိအမှတ်ပြုမှုရုပ်သိမ်းခြင်းခံခဲ့ရပါတယ်။ပြည်သူလူထုရဲ့ရပိုင်ခွင့်တွေကိုနိုင်ငံတကာစံနှုန်းတွေနဲ့အညီအပြည့်အဝကာကွယ်စောင့်ရှောက်ပေးနိုင်မဲ့စစ်မှန်ပြီးလွတ်လပ်တဲ့ပြည်အောင်စုလူ့အခွင့်အရေးကော်မရှင်အသစ်တရက်ပေါ်ပေါက်လာစေဖို့အတွက်ဒီဥပဒေမူကြမ်းကိုစတင်ရေးဆွဲခဲ့ရခြင်းဖြစ်ပါတယ်။ဒီဥပဒေမူကြမ်းဟာပထမမူကြမ်းမပေါ်ပေါက်ခင်ကနဦးအစကတည်းကအရက်ဖက်အဖွဲ့အစည်းတွေအပြင်နိုင်ငံတကာနဲ့ဒေသရင်းလွတ်လပ်တဲ့လူ့အခွင့်အရေးအဖွဲ့အစည်းတွေဖြစ်တဲ့ CSO Working Group on NHRI Burma Myanmar ANNI ခေါ်အာရှလူ့အခွင့်အရေးကော်မရှင်များကွန်ရက်ကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးရုံးဖြစ်တဲ့ OCHA တို့နဲ့ပါပြည်ရင်းပြည်ပပူးပေါင်းညှိနှိုင်းဆွေးနွေးမှုတွေကိုကြည်ကြဲပြန့်ပြန့်ကြိုတင်လှုံ့ဆော်ခဲ့တာဖြစ်ပါတယ်။ဒီလိုခိုင်မာတဲ့ပူးပေါင်းဆောင်ရွက်မှုတွေကတစ်ဆင့်ပထမမူကြမ်းအဆင့်ကိုဥပဒေပြုရေးမှန်နိုင်ဖြစ်တဲ့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ထံတင်ပြခဲ့တယ်လို့ပြည်သူလူထုရဲ့အသံတွေပါဝင်တဲ့ဒုတိယမူကြမ်းကိုလည်းအမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ထံတင်ပြဆွေးနွေးခဲ့ပါတယ်။အထူးသဖြင့်လူထုထံကနေအကြံဉာဏ်တွေစုဆောင်းထားရှိပြီးတဲ့နောက်ပြည်အောင်စုလူ့အခွင့်အရေးကော်မရှင်ဥပဒေကြမ်းမူကြမ်းနဲ့ဆက်လင်းပြီးတိုင်းသားတော်လှန်ရေးအဖွဲ့အစည်း ERO များ Federal Unit များနဲ့ဒေသအလိုက်လွှတ်တော်များနဲ့ Consultation ဆွေးနွေးပွဲတွေကိုဆက်လက်ပြုလုပ်ပြီးဗတ်စုံအကြံပြုချက်တွေကိုကြဲပြန့်ထည့်သွင်းပေါင်းစပ်ခါဆိုရအဖွဲ့ထံကိုစနစ်တကျပေးပို့တင်ပြနိုင်ခဲ့ပါတယ်။အလွန်ရေးကြီးတဲ့တိုးတက်မှုမှတ်တိုင်အနေနဲ့ယခုဇွန်လအတွင်းမှာပဲလူ့ခွင့်ရေးဆိုင်ရာဝန်ကြီးဌာနဟာအများပြည်သူနဲ့မိဖက်အဖွဲ့အစည်းတွေရဲ့အဖို့တန်အကြံပြုချက်တွေပေါင်းစပ်ပြီးသားဖြစ်တဲ့ဥပဒေမူကြမ်းကို NUCC ထံသို့လွှဲပြောင်းပေးဖို့အနံပြီးဖြစ်ပါတယ်။ရှေ့ဆက်ဆောင်ရွက်မဲ့လုပ်ငန်းစဉ်တွေအနေနဲ့ NUCC နဲ့ဥပဒေပြုရေးမှန်နိုင်ဖြစ်တဲ့ CRPH တို့ရဲ့ဥပဒေပြုရေးဆိုင်ရာစစ်စစ်ဆွေးနွေးမှုအတည်ပြုမှုလမ်းကြောင်းများကနေတဆင့်အမြန်ဆုံးသောအချိန်ကာလတစ်ခုအတွင်းလုပ်ငန်းစဉ်တစ်ခုလုံးရှာနှုံးပြည့်အပိသက်အောင်မြင်နိုင်မှုအတွက်ဝန်ကြီးဌာနအနေနဲ့အရှိန်အဟုန်မြင့်ဆက်လက်ပူးပေါင်းဆောင်ရွက်သွားမှာဖြစ်ပါတယ်။ဒီဥပဒေဟာအနာဂတ် Federal Democracy နိုင်ငံတော်အသစ်အတွက်မရှိမဖြစ်လိုအပ်တဲ့ပြည်သူ့ဥပဒေတစ်ရပ်ဖြစ်ပါတယ်။အားလုံးပါဝင်ပြီးခိုင်မာတဲ့လူ့အခွင့်အရေးကာကွယ်ရေးရန်ရာကြီးအမြန်ဆုံးပေါ်ပေါက်လာစေဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနကအစွမ်းကုန်ကြိုးပမ်းဆောင်ရွက်နေကြောင်းတင်ပြရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲရပ်နားပါရစေရှင်။